ကိုယ်လုံးကိုပေါင်းနှံပြီးတော့စပင်တွေကိုကောင်းနေဖြောင်းမယ်ကွန်ပျူတာတက်ကနစ်နဲ့အင်ဂျယ်လေးကိုလှပသွားမှာလှပတရားပေါင်းစုပြောင်းဤတွေပြောင်းစပင်ပေါင်းတင်ခြင်းလိုအပ်သောပစ္စည်းများမှာပေါင်းတင်စီလိုလိန်တုံစီပေါ်လစ်စီလက်အေးမြင့်တဲ့ဘဝခွတ်တူလိုအပ်ပါသည် ခွတ်တဲ့သူပေါင်းတင်စီထဲပါပေါ်လစ်စီထဲပါလိုလင်းတုံစီထဲပါအားလုံးကိုရောမွေပါမြန်တော့ဘဝအုပ်ပါပေါင်းတင်စီကိုတကောင်းလုံးအနံ့လိမ့်ပါ နိုင်နေပြီပါကောင်းစွစ်ပါနိုင်ဝတ်အကြာတွင်ကောင်းစောပါဖြောင်းစွစ်ပါ လာပါတွေပြောင်းတော့စပင်ပိုင်ရှင်မက်နင်းအီဂရီကိုကြည်နူးစွာတွေ့ရပါမည်